ထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာရှိတယ်ဟိုကခွက်ခေါက်တွေပေါ့နော်အင်္ဂါရမ်းကျန်းတဲ့ခွက်ခေါက်တွေဒီလိုထိုင်ရောကောင်းကြရလားအရင်လိုတောင်းဝင်းဝါရောအစင်ရောပြေကြရလားအဲ့တော့အားလုံးမင်္ဂလာပါပြန်လို့ရှင်ကနေပြန်လဲသူဆိုလိုက်ပါလေဒီနေ့နိုဝင်ဘာ15ရက်နေ့နောက်ဆုံးရထူးတဒေးလင်းနဲ့ကိုကျွန်တော်ဖတ်ပြပြတော့ကျွန်တော်တို့နောက်ဗီဒီယိုမှာပေါက်ကိုတော့ကိုစီရောဖိတ်ကိုဆုံးမသွားတာပေါ့အဲ့အဲ့ဒါလေးကိုတစ်ချက်နားထောင်မှာဖြစ်ပါတယ်ဒါဆိုရင်ဒီနေ့နောက်ဆုံးရဒေးလင်းနဲ့ကိုကျွန်တော်စပီဖလက်ချက်ရအောင်ဟုတ်ပြီကျွန်တော်ပထမအနေနဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနတောင်ပိုက်စစ်ဒေသနယ်မြေတွင်အော်တိုဘာလာတွင်အနာသိန်းစစ်ကောင်စီနှင့်စကန်တိန်တိုက်ပွဲလေးကြိမ်အပါအဝင်စစ်စီရေး154ကြိမ်လုံဆောင်ခဲ့ရန်အကြံဖက်စစ်သား94ဦးတည်ဆုံးပြီးစစ်ခုနအိုးအလံဖြူထောင်အလင်းဝင်မှုရှိခဲ့ကြောင်းတောင်ပိုက်စစ်ဌာနကထုတ်ပြန်လိုက်ပါသည်။အော်တိုဘာ10ရက်နေ့မှ31ရက်နေ့ထိစကန်တိန်တိုက်ပွဲပေါင်း4ကြိမ်အပါအဝင်ထိတွေ့တိုက်ပွဲပေါင်း68ကြိမ်အကြံဖက်စစ်ကောင်စီတောက်တိုင်များကိုရှင်းလင်းတိုက်ခိုက်မှုစစ်ကြိမ်အကြံဖက်စစ်တပ်ခံများစစ်ကြောင်းများကို drone ဖြင့်တိုက်ခိုက်မှု59ကြိမ်စစ်ကောင်စီစစ်ကြောင်းများကိုမိုက်ဆွဲတိုက်ခိုက်မှု20ကြိမ်နဲ့လက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်မှုမိုက်ဆွဲတိုက်ခိုက်မှု sniper ဖြင့်ပစ်ခတ်တိုက်ခိုက်မှုများစွာကိုပါဆောင်ခဲ့ကြောင်းတောင်ပိုင်းရှိဒေသခံများကထုတ်ပြန်လိုက်ပါသည်။ဟုတ်ပြီကျွန်တော်တို့ဒီအနေနဲ့မန္တလေးတိုင်းမင်းချင်ခရိုင်မင်းချင်မြို့နယ်ကွင်းဆိုင်ပြည်ဝဘက်တို့လေကြောင်းကြီးကြောင်းဖြင့်သူစစ်စင်လာတော့ချမ်ပစစ်တစစ်ကြောင်းကိုခုခံတိုက်ခိုက်ခဲ့ရာစစ်သား15ဦးထက်မနည်းတေဆုံးခဲ့ကြောင်းမင်းချင်ဘရက်တိုက်ကတပ်ဖွဲ့ကောင်းဆောင်ဘူမိုက်ခေကရန်ကုန်ခေတ္တဌာနတို့ပြောဆိုလိုက်ပါသည်နိုဝင်ဘာ17ရက်နေ့ညနေ9နာရီ20မိနစ်ချိန်မှာဆိုင်ရီမင်းချင်မြို့နယ်အတွင်းရှိမင်းချင်ဘရက်တိုက်ကမင်းချင်ခရိုင်အမတ်ကိုတိုက်ရင်စစ်ကြောင်းတုံးနေမြေအတွင်းတို့အကြောင်းဖက်စစ်ကောင်စီတက်ကလေကြောင်းဖြင့်စာတင်တိုက်ခိုက်ပြီးမိပင်မအင်းနာမြပြဖြစ်သူစစ်စင်တိုက်ခိုက်လာကြောင်းနဖက်တီတွေတိုက်ပွဲ၃ရက်ကြာဖြစ်ပေါ်ပြီးရင်တိုက်ပွဲအတွင်းအချက်ဖက်စစ်ကောင်စီတပ်သား၅ဦးထက်တည်ဆုံးကအမြပြတရန်ရရှိခဲ့ကြောင်းသိရှိရပါသည်။ကောင်းလိုက်တည်တင်းပါ။ဟုတ်ပြီကျွန်တော်နောက်ထပ်နေနဲ့မကွေးတိုင်းမင်းဘူခရိုင်စလီမြို့နယ်ရအချက်ဖက်စစ်တပ်ကသက်ဆွဲထိုင်ချတော့ဆိုလီအိုလန်ဆောင်အနီးစီကင်းစခန်းကိုဝိုင်းရောက်တိုက်ခိုက်ခဲ့ရန်အကြံဖက်စစ်သားတည်ဆုံးမှုမြေပြက်ကတနက်သုံးလသိရှိရမိခဲ့ကြောင်းမင်းဘူခရိုင်အမတ်တေးရင်မတော်ဝရှိတို့တို့ကရန်ကုန်ခေတ္တဌာနတို့ပြောဆိုလိုက်ပါလိမ့်။ဟောပြီးနောက်တည်းမကွေးတဲ့ပုဂ္ဂိုလ်ကမျိုးနဲ့နောင်ကုန်းရွာကိုအကြံဖက်စစ်တပ်ကစစ်ကြောင်းထူဝင်ရောက်ပြီးအမျိုးသမီးသုံးဦးကိုတပ်ဖြတ်တာရော့လောင်းမြက်ကိုမီဆူဖောက်ဖြတ်ခဲ့ကြောင်းပုဂ္ဂိုလ်ကပါကစားမှရန်ကုန်ခေတ္တဌာနတို့ပြောဆိုလိုက်ပါလိမ့်။ဟောပြီးနောက်တည်းရှမ်းပြည်နယ်တောင်ပိုင်းတနုကိုပိုင်အုပ်ချုပ်ရေးခွင့်ရဒေသရွာငါမြို့အဝင်းစစ်စစ်တပ်ဂျဲနဲ့အဖွဲ့ဆောင်ပါတော့စစ်စစ်စီရေးဂိတ်မိုးကြီးရဲစခန်းနဲ့မြန်မာစစ်ဘော်ရေးဘန်လုံချုပ်ရေးတပ်တို့ကိုတော်လိုင်းတပ်ဖွဲ့များကပစ်ခတ်တိုက်ခိုက်မှုပြုလုပ်ခဲ့ရန်ရဲရရှိကြီးတအုပ်ပါဝင်ရဲချအုပ်တည်ဆောင်ခဲ့ကြောင်းတော်လိုင်းတပ်ဖွဲ့များကတည်င်းထုတ်ပြန်လိုက်ပါသည်စီတော့မကောင်းပါဘူးလို့ဒီနေ့ပြောချင်ပါတယ်ဟုတ်ကျွန်တော်နောက်ထပ်အနေနဲ့ဒန်တိုင်းဘူဒလီမျိုးနယ်ရင်ပြည်သူ53ဦးကိုဒါစာခံဖိဖန်စီလာတော့ချမ်ပစ်စစ်တစစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ရန်စစ်တပ်ဘက်မှဒုတချက်ဇော်ဝင်းအောင်အပါဝင်ထိခိုက်တိုက်စုံမှုမြေပြကြောင်းဘူဒလီတော်လေးတပ်ဖွဲ့များကတရင်ထုတ်ပြန်လိုက်ပါသည်မျိုးစာဖိပြင်ပါပြီဘူဂျီတွေလည်းနောက်ထပ်မျိုးစာဖိပြင်ပါပြီဟိုပြီကျွန်တော်နောက်ထပ်နေနဲ့ဒန်တိုင်းရွှေဘုံမျိုးနယ်အတမပီသေးတဲ့ကလေးလေးဦးနဲ့အမျိုးသမီးတို့အိုးတို့ကိုအချမ်ပစ်စစ်တပ်ကဖမ်းဆီးပြီးအမျိုးသမီးပိုင်ဆိုင်ထားသောကားကိုပါတင်ယူငွေငင်းနေကြောင်းဖန်ဆင်းခံရသူများနဲ့နေဆက်သူများထံမှသိရှိရပါတယ်နော်စစ်ကောင်စီတပ်သားတွေနေ့တိုင်းပဲငွေငင်းဖို့ပဲပြပါပါတယ်နော်မြို့တော်ကောင်တွေချီထုတ်ကောင်တွေပဲဟောပြီကျွန်တော်နောက်ဆုံးအနေနဲ့ရှစ်အာနာစင်စန်းကျင်းလို့ရှာမှုအဖြစ်စစ်ခွေတပ်ကုန်းမြို့ရန်ကုန်လို့ရှာမှုကိုတင်းကျိုင်းတွင်စစ်တပ်တိတိုင်းစစ်ဌာနချုပ်တစိမ်းများကိုကပ်၍လို့ရှာရကြောင်းသိရှိရတဲ့တွင်ဖြစ်ပါတယ်ပြည်နယ်နဲ့တိုင်းမြေရန်နစ်ပေါင်းများစွာအနိုင်ကျင်းနေသောစစ်တပ်ကိုပြည်သူလူထုအဖြစ်ရှင်လျင်မိဖြစ်နိုင်ရဲ့အတွက်တော်လိုင်းရေးကိုမိမိစီမဲ့ဖက်စစ်စစ်ကောင်စီကဦးဆောင်နေသောပွဲလန်တပင်များကိုရှောင်ရှားရန်တော်လိုင်းရေးအစုံနှိကုံဖြစ်တဲ့ယုံဒီကိုမျက်နှာမူ၍တော်လိုင်းရင်တွင်အတူတကောပူပေါင်းပါဝင်ကြရန်တိုက်တွန်းကြောင်းစစ်ခွေတကုံမြို့ရန်ကုန်စူပြီးကြွေးကြောကဖက်စစ်စစ်တပ်ကြီးအားနှိကုံအုပ်ချုပ်ရေးပူပေါင်းဆောင်ရွက်ကြရန်မြို့ပြတပင်ဖွဲ့များကတိုက်တွန်းလိုက်ကြောင်းသိရှိရပါသည်။ဟုတ်ပြီနိုဝင်ဘာ15ရက်နေ့နောက်ဆုံးရက်တည်လေးတွေရတော့ဒီလောက်ပါပဲကျွန်တော်ဆက်လက်ပြီးတော့ပေါက်ကိုတော့ပြောဆိုတာလေးကိုတစ်ချက်နားထောင်လိုက်ကြရအောင်မြို့လေးမင်္ဂလာပါဗျထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာရှိတယ်ဟိုကခွက်ခေါက်တွေပေါ့နော်အင်္ဂါရမ်းကျန်းတဲ့ခွက်ခေါက်တွေဒီလိုထိုင်ရောကောင်းကြရလားအရင်လိုတောင်းဝင်းဝါရောအစင်ရောပြေကြရလား
ဟောငစီတို့မိုင်ခဲ့တယ်ပဲငစီတို့ရောအဆင်ပြေကြရလားတိုက်ခန်းချင်းချင်းလေးထဲမှာနေပြီးမှလေတောင်အောင်မြောက်အောင်နဲ့ဘုမသွားရဲ့ဒီမသွားရဲ့နဲ့ဟင်မင်းတို့ဟောလေစိန်ဒီလာဇီစိန်ဒီနေမှာနော်စိန်ဒီတို့ပေါ့စီတို့ကိုလည်းပြောဟောနှစ်ယောက်ထက်ရှိရတဲ့ကိုဟိုမှာမင်းတို့လူကြမကောင်ဖြစ်နေရတကယ်တော့ပေါ့စီရသောက်တော့မကြတာအတော့မကြတာကွာပေါ့စီဆိုတဲ့နာမည်ကစိန်ဒီနိုင်မယ်ငါကွာတိလာအဲ့ဒီစိန်ဒီဆိုတာကပေါ့စီပဲပေါ့စီကစိန်ဒီပဲဥစားကအဲ့မင်းတို့ပြောတဲ့အခုစိန်ဒီပေါ့ကွာစိန်ဒီဆိုတာကတော့ကမင်းသားဂလန်ဂလာနဲ့မင်းသားနဲ့မအောင်မြင်မှုမင်းလူရှင်တော်လို့ဆိုပြီးမှလူရှင်တော်ဖြစ်သွားတာအဲ့ပေါ့စီဆိုတဲ့နာမည်နဲ့နောက်ပေါ့စီဆိုတဲ့နာမည်နဲ့မဥစားကနာစီရောက်မှစိန်ဒီဆိုပြီးမဲ့လိုက်တီလေဒီလေစိန်ဒီတို့ပြောလားကျယ်ဒီတို့ပန်ဒီတို့တီလေဒီဒီနောက်တတိယကတော့ဘာအတိမတ်မတူဘူးကွာနော်တယောက်ကတော့လေဖြတ်နေတယ်ဒီစစ်စစ်နေကြတာပေါ့ကွာမြမပြေမှာသူကလည်းကြာတော့သူကဖန်းခံရတာသူကပြေးပြေးမဟုတ်ဘူးကွာနော်ဟိုရွှေဝါရောင်မာတော့မှလည်းအဲ့လိုပဲသွားပြီးမှထိုင်းနိုင်ငံကိုသွားကတယ်ကတဲ့ခါမှာအာဘော်ဒီလိုတော့သူဘယ်သူမှလည်းမဖမ်းပါဘူးဖမ်းတယ်ဆိုတော့သူကနိုင်ငံရေးကိုလုံးကဝါညာဆိုပြီးလှုပ်ထားအိုက်မန်နဲ့နော်မပြိုင်မဲတဲ့နေရာပေါ့ကွာမာတော့မှလည်းဟိုလည်းထိုနီးတူစာပဲကွာအကျွေးတွေများနော်အကျွေးတွေများပြီးမှအဲ့ပေါ့စီဆိုတာခုဖြစ်ကြတာပေါ့ကွာအချင်းချင်းနေစကွဲလူတော့ဟုတ်လားအစမပြေဘူးပေါ့ကွာအဲ့လိုကြီးဖြစ်တော့နည်းနည်းပါပါတောင်းရလာပို့ပြီးမှအစမပြေကြတာပေါ့နော်အဲ့တော့မင်းတို့အဲ့ပေါ့စီတို့စိန်ဒီတို့တူကြီးနေရကိုလည်းမင်းတို့ကောင်းကောင်းပြောငါစီရတော့ခန်းလေးတည်းရည်ငါကွာလို့တိတ်ပြေအစမပြေဘူးဟိုထိုင်းနိုင်ငံကဟိုတက္ကမမိုးကြီးကိုကြောက်ထားနေကိုသူလည်းပတ်ပြေးနေရတာနော်ဟာသူကဟိုအတေးလေးလေးနေရတော့ပြောတော့ပြောတာပေါ့ကွာဒီလေးလေးနေပြီးမှတောင်ပြောမြောက်ပြောတော့ရှောက်ပြီးအော်နေရပေါ့ဗျဖြစ်တယ်ညာဖြစ်တယ်အာပလဲဘုန်ကတိတ်သွားရေပလဲဘုန်က90ရာခိုင်နှုန်းတိတ်သွားရေဟုတ်လားခုတိတ်သွားရေလားဘုန်းဝင်လည်းပြောပါအဲပလဲလည်းမင်းတို့ပါဇက်တည်ကြောင်ပဲကွာကြက်လားမင်းတို့ပါဇက်တည်ရန်ကျေစုတင်တယ်မောင်မြင်ကမင်းတို့အောင်မြင်တယ်လူကြီးတို့ရာကြီးလူတို့ဟာဖားဖို့တေရောယူကျူးတေရောတစ်တော်တေရောတဲဒီအကုန်လုံးခွာပလိုက်တော့လေအဲ့မှာမင်းတို့ရဲ့အဘပေါ့ကွာမင်းတို့ရဲ့အဘမင်းတို့ကိုမင်းတို့ရဲ့တပည့်အမှုပညာရှင်ဖိုးချေရဲ့အဘကာချုပ်ကြီးတို့ဒူးချုပ်ကြီးတို့အကုန်လုံးကတိသွားတော့မတိတဲ့ခါမှာအဲ့မကျမ်းပါလေရောဗျာဟုတ်လားဘုပလဲချင်နေငစီတို့ဘလို့လဲထိုင်မထိုင်နိုင်ငံမှာလဲမင်းတို့ဂရုစိုက်ကြကြလားဟိုကတပည့်ဟူတကာမမင်းတယောက်ထဲရလာဖိုက်တာရဲ့ကြလားဟူမိုတကာမမိုးကြီးဆိုရဲတကာမလေသူအမြင်ကအောင်သူမျက်စိရှော်အောင်မင်းတို့တော့မလောက်ကြနဲ့ညလားမင်းတို့ချော့ပေါင်းညာနော်ထိုင်းနိုင်ငံမှာမင်းတို့ချော့မပေါင်းမင်းနဲ့သူ့ကိုတွားလို့မထီမဲ့မြင်တွားပြီးမှသူ့တွားစားမျက်စိနောက်အောင်တွားလုံနေတယ်ဆိုလို့ရှိရင်နော်ထိုင်းနိုင်ငံမှာမနေရဘဲနဲ့မင်းခွေးပြေးဝက်ပြေးပြေးနေရမယ်မြန်မာထိုင်းနိုင်ငံမြန်မာတန်ရုံးရတာအလုံးလုံးမဲ့ဆိုလို့ရှိရင်တော့တွားပြီးမင်းတို့ဘဝတွေမတွေးဝဲစရာထိုင်းနိုင်ငံမြန်မာတန်ရုံးကအလုံးမလုံးလို့မင်းတို့လေအခုလို့အစားချောင်းအနေချောင်းနေတာထိုင်းနိုင်ငံကမြန်မာတန်ရုံးကတော့အလုံးလုံးမဲ့ဆိုလို့ရှိရင်တော့မင်းတို့တွေအငတ်ကျန်းတဲ့မင်းတို့ခွက်ခေါက်တရောင်းစားပြေးပြေးအဖွဲတောင်းစားနေတဲ့ထိုင်းနိုင်ငံမှာရှိတဲ့တဖွဲလုံးဒုက္ခရောက်ပြီးတာမှတ်ဒါလည်းမကြပါဘူးကွာဒီလာပိုင်းကုန်လို့ရှိရင်မင်းတို့အလိုလိုရင်းကိုဟိုဟာပေါ့ကွာတောင်မြန်မာလွတ်ထားတဲ့ခွေးလိုဘယ်ပြေးလို့ဘယ်သွားလို့ဘယ်လာမှမတည်ရအနေထားတစ်ခုဖြစ်မှာကြလားအဲ့တော့ပြောချင်တာကတော့မင်းတို့ပါပေါ့တအားကြီးမပြင်းမနဲ့နော်မင်းတို့ပါပေါ့တအားကြီးမစော်ကားနဲ့မင်းတို့တွေလမ်းမှန်ရောက်လာအောင်အတီတရားတွေရှိလာအောင်အမြင်မှန်ရလာအောင်ကြောင်းမှန်ကံမှန်တည်အောင်ပြောပေးနေရဆုံးမပေးနေရမင်းတို့ပါပေါ့ဒီနေ့ကိုမတုံးချိန်တီတီရှစ်ခိုးရမှာမနေ့တစ်ချိန်နေခင်းတစ်ချိန်ညတစ်ချိန်နော်ကျေးဇူးတင်စကားတွေခဏခဏပြောရမှာခုမင်းတို့ပါပါအကြောင်းမတချို့ PDL လေးတွေအလင်းဝင်လာတာတွေထုတ်မပြောတာတွေအများကြီးရှိတယ်နော်လိုအပ်တဲ့ PDF လေးတွေဆိုလိုအပ်တဲ့ PDF ကိုသုံးမကွာမလိုအပ်တဲ့ PDF ဆိုရင်အမြင်မှန်ရရင်မင်းတို့တိအောင်တင်ပေးမယ်နော်လိုအပ်တဲ့ PDF ကိုသုံးမယ်ဆိုတာလည်းမင်းတို့ဖမ်းမှုစီးဖို့မဟုတ်ဘူးတော့ထဲမှာရှိတဲ့ PDF လေးတွေကိုအမြင်မှန်ရအောင်သူ့ပဲပြန်စီယုံခံရမှာနော်အတိတရားတွေရှိလာအောင်ဒါလေးပြောချင်တာပါနော်အဲ့တော့မိုင်ခဲ့တပီမိုင်ခဲ့နောက်လိုက်ကခွေးငစီတို့တွေအားလုံးအကုန်လုံးပေါ့ဗျာနော်ပပောက်ကိုပြင်မနေတဲ့
เนาะไทยနိုင်ငံကငမိုက်သားလေးတွေငမိုက်မာလေးတွေကိုကြမ်းမာကြီးကိုဂယူဆိုင်เนาะအမြင်မှန်ရကြတော့ဒါပဲပြောချင်ပါပဲဗျာเนาะကိုဆေးကတော့ဘယ်လိုသုံးပြမှာလဲเนาะစောင့်ကြည့်ကြမယ်ဗောနော်တို့ကတော့ပုံကတော့တို့ပြောချင်တာတွေအကုန်လုံးပြောပြသွားပြီနောက်နေ့ကျန်ကိုဆေးကတော့ပြန်တက်လာမှာအခါကျန်ကိုဆေးရဲ့သုံးပြချက်လေးကိုကျွန်တော်နဲ့တို့ပြန်နာတော့တော့မှာဖြစ်ပါတယ်ဒါဆိုရင်ဒီနေ့ video find ရတော့ဒီလောက်ပါပဲကျွန်တော်တို့နောက် video မှာပြန်ဆောင်ကြမယ်အဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်